他就说是西瓜，哎呀，他了，看那里边西的嘛，他们，但是也偏毛的，我在底下你给我塞了没？哎，塞，耶，塞，你爬到里呢？爬到不勒嘛就把鸡蛋在亚地方。厉害，hello，hello，hi。Kau boleh naik, dah buat kela, mau buat lah. Tinggal dah leda cuma. Wah leh jauh leh, iya leh iye leh. Mana lina yang dia tanya leh. Yeah, 你枪，对呀，别嘛。对呀，别。啊？对呀，别。这样嘛嘛，啊。先给那地对面。这位，都用来吐的。啊，小鱼，顶下那，嗯，顶下龙，那下我没给你。对。OK，少年。哦，晓得。到啥地方去？要啥人呢？过来，哦，不，这个是我干的，是谁？不是过年。哦，我听老婆呢，哦，听呀，来，这个过年要听的嘛，是呀。我听来听人呐，我叫来叫，来就，这个是去个哪去去个，大伯婆来哦。那你这个不听哈个哩？啊，哇。没有了，没有了，没有了。啊？没有了。这里有。没地方了，你就。Okay, jono, ini ni. Jatuh bu, di sini baik ni. Sana buat ilu kau ni. Ah, ilu kau ni. Sekau ni. Kau sek, kau sek. Eh, wah, orang ni terlalu mereka ini. Ya lah, si tahu ini lah. Jadi lor, kau kamu mu. Dan asal sana, jangan lah. Hehehe. Hehehe. Lepas biar apa. ไข่ไปไอ้ลูกกูนี่ติไข่ไปเอ๊ะถ้าเสร็จไอ้สิแล้วกว่าตะลงมาไปบ่สิก่อนปั๊บสักไอ้ตะลงหมดเนี่ยบล็อก
ကျွန်တော်တို့ ready ဖြစ်ပါပြီခင်ဗျာ။ဟိုတယောက်လာလျှောက်ဖို့။ဟုတ်ဝေးရတယ်ကြာကြည့်ကြည့်ရအောင်။ဟိုဆန်ကင်လည်းမလွယ်ပါဘူးကြာ။ဒီလမ်းနဲ့ဆန်ကင်နဲ့လောအဆင်မပြေ။ကဲပေါ်ပါလား။ Orange ပါလား။ပါလားအပြာကောင်။အပြာကောင်နေ။ဟိုဆင်ကောင်တကော။ဖေးတူစလေနိုင်ရတော့တော့အဆင်မပြေ။အဲ့ရှောင်းနေပြီဗျာဆလာဟာတော့လေးတော့မဝါတော့မီတော့နေမီတနာဝိမနာမီတရားဘူထော့တယ်ဖလာဘူလာကြိုင်ဘူနော်ဖလာဘူလာဖလာဘူလာကဲခွိုက်တီနိုင်ယေးအေးပြည်လည်းလည်းဝဲကြီးပဲကွာကဲတင်ညိုင်းကျွန်တော်ဘိုက်ကလုံးနဲ့ဟာကြီးလဲကျွန်တော်ဘိုက်ကလုံးတို့အမျိုးဟုတ်လူတို့ကဲမုံလေးရွာတယ်ဒါလည်းရှောင်းမယ都不行呀那我想呀那上我想啊如果呜呜当兵嘞呜啊呜的这个母的这块母宝哦你看母的ก็คงก็อยู่ให้อืมก็อยู่ให้อ๋อโอ้มาปล่อยเยบวยอ่ะขึ้นเลยอ่ะเสียบอ่ะไนซ์อ๋อดูก็ไม่อยากนะอ่ะดูไว้เจ็ดนะดูไว้เจ็ดนะเอาดิดูอ่ะละปั้นเนี่ยยกไปไถ่วิดีโอย้ายนี่นะรีคอร์ดลงนะรีคอร์ดนี่นะเคาะนี่บรูเอาเหรอYou no bro video bro Young legend machine Young legend machine Young legend machine Hallelujah hallelujah Soon I don't know oneOkay. Ame. Huh? Ah, did you yank that? Eh? Oh, shit. Come on, come here. Hey.Lady. Hello. Raja. Di dah bu. Raja tadi dah. Di dah bu. Ah, kalau tu cuma tu betul. Hehehe. Mana curi jam ni ni. Tua. Tidak. Ini. Curi. Tui tidak jam ni ni. Tua. Hehehe. Jangan je buat dia dia curi tidak dia.在外面嘞，比赛哦，哎嘞，怪稳的这表演，比赛哦，哎呀，比你得赛呢，我来给你拿着，啊，威廉，我蛮听见了，我一看努力，好接着，今天也当没着，比较皮。ကိုသိပါတိမောအနောလေလေကျဒါလေးထေမွန်တိနော်ချေဒါကြောင့်တဲပူပကညောဥဒါလွန်နော်
ကျွန်တော်ကင်ရင်နေနေပုံစံပေါ့နော်သူနေရှင်လို့တော့မဟုတ်ပါဘူးကွာသူကသူအစီနေနေကြတော့လဲမှာဒီမှာဟိုးဒီဘေးနားမှာကြီးကြီးဒီအိမ်ရဲ့အနေထားကြည့်လိုက်ဘေးနားမှာဘသူအိမ်မှမရှိဘူးဗျာပြောချင်တာဒီဒီဒီတောင်တလုံးမရှိအိမ်တလုံးရှိမယ်ဒီမှာပြောချင်တာဆိုင်းသားနေကအေးအေးစစ်စစ်နေတယ်တော်တယ်မနေနဲ့သူများနဲ့ဆွဆွဆက်လက်မနေချင်ကြဘူးကွာအဲ့ဒါကမှလွတ်လွတ်ကျွတ်ကျွတ်နေတာနေတာကမှပြင်မှာလာပြီးတော့ဒုက္ခပြည်တဲ့လူတွေလာပြီးတော့တက်ဖြတ်နေတဲ့လူတွေရှိနေတယ်ဘလောတော့သူမှဘယ်မှာထပ်ပြီးပြေးစရာရှိလို့လဲဒီတော်ထဲမှာနေပါဘူးနေပြီးဆိုမှတော့ပြေးစရာမရှိတော့ကဲပြောနေကြတယ်ကွာတွားမယ်ကြည့်ရဆက်တွားအောင်ပါပဲအေးဘောနော်လင်ကွင်းကျွန်တော်တို့တော့မှဒီလိုခက်ခက်ခက်ခဲလာနေရတယ်ဆိုရင်ဒီမှာရှိနေတဲ့လူတွေရဲ့ဘဝဒီမှာရှိနေတဲ့ဖြစ်ပြီးတူတွေကိုဆန္ဒလို့ရမယ်လို့ထင်ပါတယ်သူဘဝဘလခက်ခဲလဲဆိုတာကျွန်တော်ပြောပြနေစာမလို့ပါမကြည့်စနေတဲ့ညီကိုမှန်ပါကလူရှင်များဒီတွေပြပကမင်းဆွေများကိုကြည့်စနိုင်မယ်လို့ကျွန်တော်ကြည့်ပါဗျာအဲ့လိုဝင်ရောက်တော့ထဲမောထဲထဲတော့ထဲလို့လည်းဟုတ်ကဲ့ဟုတ်ကဲ့အဲဟိုကျွန်တော်ကျွန်တော်ကင်ဒီမှာအရင်ကကျွန်တော်ဖြေလက်ဒီတိုင်းပဲဟိုထုံခဲ့တာဒီလိုမျိုးဖြစ်အောင်ဟုတ်ကဲ့ဟာစပါးဆိုင်ကလေး you are right အခုကနည်းနည်းတိုးတက်လာပြီနည်းနည်းမြုပ်နေနီးနေနေရဆိုရင်တစ္ဆာတက်နိုင်တဲ့လူဆိုရင်သူကအဲဆက်တယ်ဝင်တယ်သူဆက်ပါတော့ကျွန်တော်ရမယ်ဆက်လက်ထုံမစည်းဘောကောမစည်းမစည်းအာမချောင်းလေးကဲဆက်သွားမယ်ဆက်သွားမယ်ဘာမဲမရောမချင်ရတော့သမီးလည်းမစားရသေးဘူးတော့အမေမတော်ကညာရေပေါ်ဟာလာဘာမခေါ်တူခုနော်ကဲဘူးဟာတွေ့ပြီအမေမကြောက်ကြောက်တော့ဟေးဟာဟေးရနော်ပြောက်ပါကြပါပြောက်တော့ပြီးမှရသွားမလုံးနဲ့မလုံးနဲ့ပြောက်ပေးရကိုဘကလည်းဒီဘကတရားမကန်ရဘူးအေးရတယ်ကျွန်တော်ကကျွမ်းတော့အဲကိုကိုလည်းနည်းတစ္ဆာရှိအောင်နည်းနည်းလေးပဲပွဲပါတို့ကြနည်းလေးဆိုမှလည်းဒါအဲရေးဆိုးမှလေးဒီမှာဖုန်းနဲ့လဲဆိုမှအဲ့ဒီနဲ့ဆိုမှခင်ဗျားချစ်ချင်းမိတာမရှိဘူးကွာဆောင်ရည်မလာသေးနဲ့ဝင်လေမလာပါဘူးဟောပါကြည့်ဘာမတည်ပြီတော့ကြည့်ပါလားတေချာရက်ကယူလာဆာပြုတ်ကြရပါမျိုးပြုတ်ကြရပါမျိုးလေဟိုအလုံးလေးပြတ်ထားသေးတာအဲကိုယ်ကတိုက်နေတော့ပြုတ်ကြလို့မရအောင်လေအဲတရားပြရလေအဲဖိုးချစ်ဖိုးချစ်ကဲဟိုမှာဖိုးချစ်လာပြီဖိုးချစ်ကိုလာပြီကိုလာပြီကျန်တာကိုနေတော့လုပ်နေမယ်ဆိုတော့ကြာဒါဟိုရဘယ်လဲဘူးပြောမယ်အတွေ့ကြုံမဲ့စာမကြုံမကြုံမကြုံစာကြိုးလဲပြုတ်ကြမှာခေါ်ပါလားဒါခေါ်တော့ဘာခေါ်မှာတော့ဒါဟာစာအေးဆေးအေးဆေးစာအဲ့ဒဲအဲ့ဒဲပြုတ်ကြရတဲ့ရည်သေးပဲစာအေးဆေးကျွန်တော်ပြက်ကောင်အေးလေမတန်အေးဆေးအော်ဘယ်လဲညာဒီထိတ်ချင်းရလားအေးโอเค good job အေOh, you got it, bro. Okay. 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 Okay.ဟမ်ဆာဒီဟဲ့မမှုပါဘူးလေနော်
နှစ်တည်းလုံးကျွန်တော်ဒီမိုးရင်းအတိုင်းအတန်နဲ့ဆိုရင်တော့ကျွန်တော်ဒီဒါနောက်ဆုံးတစ်ခေါက်နေနေမယ်လာလို့ရမယ်ထင်တာပဲဘာလို့ဆိုတော့လန်ခီကတိတ်အစင်မပြေလို့နေမပြေဘူးဆိုတော့ကျွန်တော်လန်ရဲ့ပင်ပန်းလို့ပြောတာမဟုတ်ပိတ်လိုလိုနဲ့တခါကြီးရကျွန်တော်တို့ပေးမုံရတဲ့အနေထားတွေရှိတယ်နော်သူနိုင်ငံရေးအခြေအနေကြောင့်တန်ခွေအခြေအနေကြောင့်အဲ့လိုရှိတဲ့ခါကျတော့ကျွန်တော်ဒီဂျားထဲကနေမရရအောင်ဆက်တွေ့ပြီးတော့လာကြတယ်မိတ်ဆွေနေနည်းနဲ့ဆက်တွေ့တယ်ဒီမှာတောင်ဝရှိတဲ့လူကြီးတွေနဲ့ဆက်တွေ့တယ်အချင်းချင်းအခါခါစူးစမ်းရတာပေါ့နော်ဒီနေရာရောက်ဖို့ဒီနေရာလာနိုင်ဖို့ကသူကဘယ်ပြောလဲဟိုပေးမုံရဘူးကွာတချို့နေရာဆိုပြင်မှုပဲဘာလို့လဲဆိုတော့သူလုံချင်ရေးရတယ်နော်တချို့ကပစ္စည်းပဲလာလူပြီးတော့တပ်ပုံတွေပါနေပေါက်ကရအများကြီးတင်ပြီးတော့ဟို location ပုံတွေပေါ်ပါပေါ်အခါကျတော့လေသူတို့အတွက်လုံချုံမှုမရှိဘူးလေနော်ဆိုတော့အဲ့လိုမျိုးနေရှိတဲ့ခါကျတော့ကျွန်တော်တို့စီစစ်ပြီးတော့ဟိုအဓိကပေါ့နော်ဟိုကင်းစစ်ပြေးဖြစ်တဲ့အတွက်ဒီလူငယ်ကင်းလူမျိုးတကယ်ရုပ်ကြည့်ဆက်ချရတဲ့လူလာရေသူကိုပြဿနာမရှိဘူးနော်တချို့ကျတော့ဟိုအိုးရောကြောက်ရောပါတဲ့လူတွေရှိတဲ့ခါကျတော့အဲ့အတွက်သူတို့စီစေးတော့မှာအဲ့လည်းနားလည်ရမှာပေါ့နော်အထူပါနားလည်ရတယ်ဆိုတော့အဲ့ကိုပြောတာ Come on man Hello ဖက်တူပလော့ဘေးဘူးမှာကြောက်လှက်ကြည့်မှာเฮ้ยขอดซ่าเลยขอชาเลยเฮ้ยคิวอาร์โค้ดชาขอชาทับเลยจะมูให้เราอย่าทับเลยนั่นคลิปอัปเดตนั่นเตะยิบเจอเสร็จแล้วเฮ้ยลักกี้ดีกว่าดูมีเงาตาพอบาเบียเลยบาเบียเลยร้อยยังร้อยยังเสียขยามเก๋ๆเก๋บักบักขอที่บักขอนูมาทักเจอหลอกเจอเจอนี่เจอมึงแล้วมันนี่ทีดีเคยอ่านเนี่ยทักคิดบักขอที่ทักไปเอาจีกูอ่ะเนี่ยป่วยตัวเนี่ยเฮียซีอ่ะเนี่ยกูทักกูใหญ่ကျွန်တော်တောင်းနေရတဲ့အနေထားပေါ့နော်ကျွန်တော်လက်ခီးဘယ်လိုရှိလဲဆိုတော့သိချင်တာကျွန်တော်တကယ်ပဲဖြည်းဖြည်းရရနဲ့တကယ်လို့အဲ့တဲ့နေရာကိုတောင်းနေတာဖြစ်ပါလူတွေအများမရောက်တဲ့နေရာပေါ့နော်ခဏခဏသူများတွေလူနိုင်တဲ့နေရာကျွန်တော်တောင်းရင်လည်းတိတ်ပြီးတော့ပြောမယ်မခီးရောက်ဘူးပေါ့နော်ဟိုတင်နေရာကျတော့ကျွန်တော်ရောက်တဲ့ခါကျရင်သူတို့ရဲ့ဘယ်လိုပြောမလဲမပြည့်စုံလာတိတိုင်အောင်သူတို့အတွက်တော့ဟိုထောက်ကူဖြစ်တော့ဗောနော်အဲကျွန်တော်စူးစမ်းပြီးတော့ပြန်မခံလို့လာနေတာဖြစ်ပါတယ်ကဲရေဘော်တို့ Big challenges look for it. Big challenges. It's not big bro. It's just small. Vale. ဟာ Master Quibis. အာလေးပဲထောင်းတော့နေ။ချင်းနေဘလို့လဲ။ရာလောကအစီမော။အစီဝဲနော်။ကျမရဲရောညီတို့တည်းအဲအဲ့ဒါပဲအဲ့ဒါပြောချင်တာကြောက်ဟေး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 ဟူးဒီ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 လက်ဆူဆူကျွန်တော်ခြေတော့ပေါက်ဝင်စွာတော့မဆိုးဘူးဟာကျွာကျွာဟာဖမ်းပါလေရောကျွာကျွာကျွာတာများရင်ပါဟာဖမ်းပါလေဖမ်းဖမ်းပါလေဒီဒီဒီလေးလေးတကပေါ်နင်ကလာကျွာကျလေးဒီတာဟိုအထီးခဲတယ်ဒီမလေးပါပဲ။ဟိုအပေါ်ဖန်ရနေပြီပါတော့။ဝေးနေမှာဖန်ဟင်းရှယ်ပဲနော်။ပတ်နမူးမလား။ဟောအော်ဒါကဒီလေဘလီဆော့ရတာမှာ။ဟောသမီး။ဟာမဟုတ်ဘူးဒီမလေးရခက်ဆော်တော့။တတိယနဲ့နော်။ဟမ်ဘာမေးရည်ပန်းမျိုး။ဘယ်ကလေးလာတော့ခိုင်းနော်။ဟဲ့တူလေးကြောက်ရန်တဲ့။ဟိုဝင်ကွန်တီခါဒီ။ติชาเนมายาเลมุยตุเนเอเลมุยตานี่อุ้ยปวนละเมนพ่อไปจิบ้างมั้ยล่ะอืมอะไรชื่ออะไรเลือกตัวบูเซยมั้ยลูกตัวสามีครับเนี่ยไอ้แต่เลมุบัวบูบัวครับเนี่ยโอเคดิบัวตุตลอดอ่ะพี่ครับครับ
ခါလုံးခါလေးတီလောင်းဒီဒီဒီမှာခါလေးတီလောင်းလေပိုးနေတကယ်ခွင်းမှာခါလေးတီလောင်းညီကဲခါလူလာဒီခူထဝဲပါလဲဟုတ်ပါတယ်ကီလင်ကီကျောင်းဘုရုပ်ဖွဲ့တချို့ကလဲနေစီးနေခဏနေလို့လဲလာမရှောင်းနိုင်ဒါပေမဲ့မမားလည်းရောက်ခဏကြီးတက်အပြော့စီးကြကြာဟမ်ဆီတော့ဦးဒီမှာရောက်လာမယ်ဦးမှာလမ်းမြင်ရပြီအေးအေးလေကဲခဲနေဖက်တူလေဖက်တူတော့ဦးမောတာနဲ့အဲ့တော့မင်းကြီးငါဖုန်းမင်းကြီးတမ်းမှုနဲ့ဖုန်းတော့မင်းကြီးမင်းကြီးဝါရမမောတာဦးကလေးဝါလာကြေဝါမင်းတက်ခလီယံကျွန်တော်အခုပဲရောက်တယ်အဲ့တော့နည်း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 တွေ့နေလဲလေမချက်ချမင်းချက်တော့မကြက်တယ်လို့ဒီချမင်းစားမယ်ပြေရောရောတကြီးနဲ့တွေ့မယ်ပြီးပစ္စည်းတွေဝင်မယ်ဟိုင်းပြင်းခွတ်တာတွေဝင်လीနော်ကြာပြီငါမတန်ရအဟောင်းတော့ဝင်တယ်ဩကောခါပဲကဘဒူဗီရကန်ကောခါပါဘာမတန်လာပါမတန်တခိုင်းအဲ့နေလွတ်တော့တော်တော့တူကူပြီးတော့နေခေါ်တော့လေနေဒီရတော့လေဒီရတော့လေဝီလီနော်မပင်းနေဝီလီခုတားလေးဖက်တူဖက်တူတပနေကိုပင်းနေဝီလီတော့တော်ဒီခါခေါ်တူတယ်ပါမဟုတ်ခေါ်ကျွန်တော်တို့အဖွဲ့တွေကအနုအရဆုံးနေသမီးလေးဟဲ့အဲ့တော့မပြောပါနဲ့ကွာဟာအဲဝိုင်းနေပေဝိုင်းနေငွေတာဝိုင်းနေတာတော်ဝိုင်းနေပေတော်ဝိုင်းနေဝိုင်းနေတတော့ဝိုင်းနေသိုးဝိုင်းနေညခွေးခဲမဟာနေဘဘနိုင်တူလီမလာဘူးလားဟိုတည်းညညတူပဲမကပြအဲ့ဒါပြဲသွားရအောင်နော်ပြဲသွားအာဟာတက်လေတက်လေရရလေဘကလေကဝိတေဒီအိုခေါ်လေလိလေဝလိလေဝနဲ့ဝမ်းမခိနေပါတရားကေဒီအတကတော့ခဲဘောခိုင်းရဟုတ်လေလေခုရမလိရဘူးတာဘောရဘူးတာဘောရဘူးတာဘောရဘုံငွေအဝါလေကတော့မမကတိုင်တော့ငွေငွေဘောကေပေါ်ခိကေရောဝါดุลระบะตะดาอีเลโควิเตะอืมเลโอซิจบปะดะล่ะดุลระแค่ๆดะแลราหูมากบะมาปะกวนกันอะไรล่ะละเวออดละกวยเกออดละบะชาเกวะอืมตะตะละเตะกุบิดิซูโอกะกะกงวะกะยะคิจิโยด้วยนี่กวาတို့ဦးလေးကြရရဲ့ဆီအော်အော်ကြောင်းခုညာဘာကြမစင်းနာမွတ်ဆက်လီကျွန်တော်ပစ္စည်းတွေခုမှရောက်တော့ပါအကုန်ရှိသမျှဟာတွေပေါ့နော်ကျွန်တော်ခက်တည်ရတယ်နွားလဲနဲ့တည်ရတယ်လေနဲ့တစ်ပိုင်းတည်ရတယ်ကားနဲ့တစ်ပိုင်းတည်ရတယ်ထော်လာကြီးတစ်ပိုင်းတည်ရတယ်နွားလဲနဲ့တစ်ပိုင်းတည်ရတယ်ဆိုတော့မြင်တဲ့အတိုင်းပဲအရာခက်တယ်နွားတွေလည်းကျွန်တော်ပင်စမ်းနေသူတွေလည်းပင်မနေဝါအခုတော့ပွဲနော်နာကလုโอ้โหว้าล่ะเว้ย
dan matrida awi ba che tablu fadu lo da wo pe balla ni ami ne ami ne phya de ke da yue kaung ji pi ba si phya sa no kunyi pi de twet si to ban si dai si da to ban si dai nya khui ba de ma nya khui nya khui dai na ba khuta ba de khuta ba ta khuta ba iza ha ni mu ye ta lu na pa ta da ni ngan ni da ta le te khu ni a ka ra pe mu ta le u ni lu te pha du ni le ngan ni ta la pa no Tadu kado, kade. Apa kau kena? Kalau he, kau mampu mato tifa, dia kau dah cuba tifa, dia buat tifa. Oh ya, tadu tak sokir lama tu, lo, tu dah lagi. Okay, buat benda tak kuda li no. Ah, muka dah kecil dah, kau ni bumbang, bumbang makaroh. Ini minat dia pre. Ni kata minat pre ni nak. Nanti dua orang kiri, waktu kau nanti pre balik. Kau dua orang kiri nak. Aku kau ibu kami nanti dua orang kiri nak. Oh. Hei, nak kiri. Hei, muda. Hei, pasue. Hei. Ya, kita pergi tegla, no. Tapi saya pergi mana? Oh, lagi, no. Wei, ni kita dah tahu lepas tu, lepas lopi, no. Bahaya, mahadi ni ni bama, bahaya guru atau wakipla. Atau ni yang he atau wakipla dah jadi, no. Anu le ni, betul le. Wei, tu wakipla wakipla ni, bumi man blok pun ni, angkai wanya. Ada shopi puji mana, tinggal terlah bukan tinggal lagi, awak iya siapa ye? ก็จะรู้ว่าคลีนี่กูยกเวมาพิบาร์เลยอาวุจะรู้ที่เชนลีเนี่ยเดี๋ยวก็นี่ได้ดับเลยเนาะโอเคอารมณ์มึงละมั้งกูจะรู้ยาเบ้มาบ้านเนาะจะรู้ซีมาทาราจะรู้ซีกูเข็คเข็คเข็คเนี่ยจะรู้เตะอะไรกูล้านี่เนี่ยต้องยัดดูเนี่ยทำมีอะไรแบบนี้เลยจะรู้เตะรู้มีอะไรบ้างที่มาซีดีก็ยันรู้อะไร ที่ปัตมาพี่ก็ได้ตลาดนั่นละรู้ว่าเลี้ยนละรู้ว่าเมื่อกี้สักคลิปเดียวตลาดขวดเดียวส่งตัวอะไรแบบนี้ส่งเต็มเลยส่งตัวอะไรไม่เต็มเลยเต็มตาเลยแบบนี้เลยส่วนซีดีก็ไม่ชิวอีกอย่างละพี่เราเสียมันเลยก็ชิวแต่เมื่อซีก็ไม่ชิวคลิปตัวเลยส่วนคลิปเดียวก็ยังเชื่อว่าเขาเนี่ยจะพูดกับชิวกันแล้วว่าเสียมันเขาที่อเมริกาอินเดียอะไรชิวเอาอย่างสิ่งที่ใครเนี่ยแบบนี้เลยส่วนจันโอ้ไอ้ตัวนี้กูจะได้ขายจะได้ที่อยู่กับเรา เออเนี่ยพี่อาก็นู้นสระบ่เนาะกูจะรู้ที่อยู่ก็ไม่ใช่พี่อาละเนี่ยกูจะรู้ซีก็ดีเนี่ยนี่มาเยอะเลยสุดแล้วจะรู้ไม่ได้เพียงเล็กเพียงน้อยเลยเพราะมันเพียงไม่ได้จะรู้เนี่ยแบบมีทุ่มีดอกจะมาแบตเตอรี่มีทุ่มีดอกจะรู้ซีกูเนี่ยนะที่บ้านเลยแล้วดีมาซีกูปีนี้จะรู้กูเนี่ยโนบะเนี่ยตู้เสียตอนเนี่ยรู้สิเลยที่รู้ว่าเลี้ยงซูมีอะไรตีเนี่ยที่รู้ว่าที่ตู้ขนาดกูเนี่ยจีบเอาที่โตแล้วเนี่ยมาตู้เข้ เสียงเงี้ยวซีวีอะตู้ดูมิวอะตู้เชิดเสียงเนี่ยคือเงี้ยวเงี้ยวตอนตู้เชิดเสียงเนี่ยตู้คู่ลาวีเราคุณยี่ปีเราเพื่อไปเลยอันนี้กูเลย
ဒီအရာကိုဘယ်လိုပြောမလဲအာဒီမဲ့ဟိုကိုချင်းဆန်နိုင်မယ်လို့တော့ထင်နေတော့ပြီးတော့ဒီရွာတွေကအခက်ခဲတွားရလာရတဲ့အခက်ခဲဒီမှာဟိုအဖက်ဖက်ခက်ခဲတယ်ကွာပြောချင်တာဒီနိုင်ငံရေးအခြေအနေကောင်းသွားရင်တော့ပြဿနာမရှိဘူးဒါပေမဲ့အခုကဆေးနဲ့တင်လို့မတင်တင်ဖမ်းနေဆေးကိုပြီးမတင်တော့ဘူးတင်ထားတယ်အဲ့လိုမျိုးအခြေအနေဖြစ်တဲ့အတွက်ဒီရွာမှာကျမ်းမာရေးအတွက်ကအရန်လိုအပ်တယ်အဲ့ဒါကိုကျွန်တော်ပြီးအောင်တည်ပြတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဆရာဆရာတော်နေထက်အမေရိကန်နိုင်ငံနဲ့လာပြီးတော့ဆေးကုနေပါခင်ဗျာနောက်မှာဆရာမချိုးချိုးလေးကassist လုပ်ပေးနေပါတယ်ခင်ဗျာဆက်မဆက်ဆက်လေးမှာလက်ပြလိုက်မယ်တက်ကညာညချင်တယ်ဟေးနင်ကဟာမို့မို့တော့တော့ဟာရင်နော်ဆက်ကပြောလာရတယ်ရတော့ခဲကြီးလားဟာညာရမယ်ကျွန်တော်လာတော့ဒီတဲမှာပေါ့ဟားတွေအများကြီးရတာဟာတိတိလေးအဲကျွန်တော်ဖွဲ့တိုင်းရှုလေဒီထက်ခွန်နေမှာခင်ဗျာမခမခမနော်ဘိုတဲဟိုတဲမှာတကူလာတော့မဟုတ်ဘူးနော်တော့မှရေကူလာပြောတာနော်ဘိုတဲဟိုတဲမှာဘူးနေတော့မဟုတ်ပါဘူးညာတော့ဘူးကတော့ပြီးတော့ဟာတော့မဲရရင်တဲရခါကူသိရတယ်နော်ညီကတဲ့အနေနဲ့ရှင်ရတယ်ကူနေရမရဒီစပါးရတဲ့ကများဆိုက်ရတယ်မဟုတ်တော့သူပေါက်တာဒါဒါဒီညီရရင်တော့ကြည့်လိုက်ပါလူကပါလေအများကြီးရတယ်ဘူထူလီဘူထူလီဘူထူလီပမာလို့သူပြောရင်တော့တော့ပါအော်ဟာမင်းကိုထိုင်အေးဟာဟေးချာရရတော့ကွာလက်တုံးချောင်းတော့မထောင်နိုင်တော့ကွာဘိုးတော့တတိထားတော့ကြောက်ကြရတော့ဘလုံးပဲတော့နောက်မှာကျွန်ဘော်တော့ပြပါဘူးလေရိုက်ရင်မတ်တက်တင်လာလာအော်ဟိုလာလာဒီဘက်ရောက်လဲကောင်းတော့မဟုတ်သေးဘူးကွာခေါက်ပါပဲကွာတော့ဒီအောင်လေကွာအခုမှကောင်းပါဦးညောစိတ်ပါလေကွာကြီးမှာပဲကောင်းစားနေတာအဲကောင်းမြတ်တဲ့ဖရာမဟုတ်ဘူးနော်တို့တောတော်ထဲမှာလည်းဖရာကောင်းမြတ်ပါတယ်ကျွန်တော်ပေါ့ခလေးလူရတယ်တို့ကျွန်တော်လူအချင်းတွေပဲရှိရှိအဲဘလို့အချင်းတွေပဲတွေ့ရတွေ့ရပါတော့တခြားကြာအများကြီးကောင်းမြတ်ပါတယ်ဒါန
င်းရဲတိုင်းမှာဖေရကကျွန်တော်ကိုယ်ဆောင်တဲ့ကာကွယ်ပြီးတယ်ပေါ့နော်ဟိုလမ်းတွေဖွင့်ပြီးတယ်အခွင့်အရေးတွေပြီးခဲ့တယ်ပေါ့နော်ကျွန်တော်တိုင်းပြည်နဲ့လူမျိုးအတွက်ငယ်ဆုံးသောသူတွေအတွက်ဟိုဘလောက်ပဲခက်ခဲပါစေပေါ့နော်ဖေရကကျွန်တော်ပုံမှန်နေတာကောင်းမြတ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ခုဟိုဒီစတန်ဂယ်စီနေရတဲ့ဖေရအနိုးဆော်တယ်တို့ခံစားရတယ်ပေါ့ဖေရကိုချီးမွမ်းစီတယ်အမနေနိုင်တော့လို့အဲနေနိုင်တော့လို့အဲချီမွမ်းတာဖြစ်ပါလေဖျက်ခင်အရင်ကောင်းမြောက်ပါလေကျွန်တော်ပေါ့ဟောအေးရခေကိုင်းသေးနော်ဆက်နော်ကျန်ကျွန်တော်တော်တော့တော့မိုးရရွာလေဒါပြန်လာတော့ကျတော့ကျန်တဲ့ခါကျတော့မဖြစ်ရဲနေရတာပူရီခဏငူမောမကောင်းနေဘူးရရပူမကြီးအာကျွန်တော်အခု14ပြက်နေတယ်ဗျာလမ်းမှာလေးလမ်းလေးမမေ့ဘူးကျွန်တော်တို့ဒီနေရာပြီးတော့တောက်စရာရေလည်းမရှိဘူးဘုံဆက်လို့လည်းမရဘူးကွာကျွန်တော်အရင်ဒုက္ခရောက်နေမှာကွာဟိုကနေပြီးမှအဲ့နေရှိရမှာဒီပုံမှာဆိုတော့ကျွန်တော်ကအသက်ရှင်ဖို့လုပ်ရအောင်ပါ။ဘာဖြစ်လဲဆိုတော့ကျွန်တော်ကြားရဒီမှာတောက်စရာရည်လည်းမရှိဘူး။အရင်ကခံသွားရင်ကျွန်တော်ရှောသွားနိုင်ရပါတော့။ဆိုတော့ကျွန်တော်နီလာရှာရမယ်။ဒါဒီတန်းမှာမရေချာလိုလိုပါလို့ဒီတုပ်စုကလည်းနေအများကြီးပဲ။ဆိုတော့အဆင်မပြေဘူး။ကလေးလည်းပါတယ်ကျွန်တော်ဟိုကလမ်းမှာဟိုလမ်းကျုံစီးရတဲ့ကလေးလည်းပါတယ်ပေါ့နော်။ဆိုတော့ကျွန်တော်ဒီတန်းတော့အဆင်မပြေဘူး။မာဒီစီးရတယ်လို့လား။တို့တရလကဒီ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 ချင်းမှာကလာလကစားလို့ရတယ်။ဘာလို့လဲဆိုတော့ဒီမှာအသက်ရှင်မှုအရေးကြီးတယ်။ဒီဒွေတရဟိုဟိုဆက်လေဦးလေးကသူကဒွေတရတော့တည်တယ်လားအများကြီးကျွန်တော်လောဆယ်ကတော့ဒွေတရစားလို့ရတာပေါ့နော်။ဒါပေမဲ့တောက်စရာရေတော့မရှိဘူးဒီရေအများကြီးပြင်မဲ့တယ်ဒီရန်ညစ်ပတ်တယ်။တတ်လို့လည်းမရဘူး။ဟိုကခင်ဗျားတော့ဟေးပြီးစောင့်နေတယ်။မနေ့ကဘာလို့လဲဒီ။ဘယ်တက်မတက်။မတရားဤတော့ပါမယ်။ဟိုဟိုဟိုတော့ဆိုလူရေကြအလီဘုံဘာရှိနေငလတ်တဲ့နာငလတ်ကြောင့်လေဘလေဦးဖင်းကဝါဟာအိုးတို့ရသဘေးမြောင်းအောင်ဝင်တော့ပြီလားဖင်းတဲ့ကွာကြီးဟိုချန်နဲ့ထငွေတနင်္ဂနွေဒီဘရေကြရေကြခေါ်ဆောင်ဒါဝါအေးဒီမှာရင်ဂျာမွေးရတဲ့ကလေးအဲ့ဒါအဆင်ပြေမလားကြာအေး